purified drinking water. Mutami journalist did long jong big in a but winching pissy ye so that low young swinny bugle. No embala nasa chow yaniga. Sindama pulu keraba. The swinny bugle, Myama woman journalist society ne. Myama journalism institute of Bubami season up chibi. Jango mubo bien. Nega mutami rent out ego pay call get up chibare. Mutami yet sing it the boraga. Mutari ne qua harajao. Let we look sound it at long anguima. အခက်အခဲပြဿနာတွေကိုဖြေရှင်းရင်းဖြေရှားသွားမှာပါတရင်သမားတွေအနေနဲ့ကျုံရရတာအားလုံးကအတူတူပါပဲဒါပေမဲ့ကျွန်တော်တို့ကဘာဖြစ်လို့အမျိုးသမီးတမီးသမားတွေအတွက်လုပ်တယ်လဲဆိုတော့ကျွန်တော်တို့အမျိုးသမီးတွေကဟိုအမျိုးသမီးတွေရဲ့သဘောတဘာဝအရာလုပ်ငန်းခင်မှာကျုံရရတဲ့အချို့ကိစ္စတွေကမျိုးသားတွေနဲ့မတူပါဘူးအဲ့တော့ကျွန်တော်တို့တွေကဒီကိစ္စတွေကို ဒီတဲ့တရင်တမိုင်းနဲ့ပတ်သက်တဲ့အခွင့်အရေးတွေရှိတယ်။ဒါပေမဲ့တို့ကရေကူးရအထင်ဆင်းလာတဲ့အခါမှာကျမတို့အမျိုးသမီးတွေရဲ့ကြုံရတဲ့ဒီစားခက်ခဲတွေကိုလည်းတို့အနေနဲ့ဟိုဆွဲထုတ်ပြီးတော့ထည့်သွင်းဆင်းလာဖို့တို့မှလည်းခက်ခဲရှိတယ်။ဒီတော့ကျမတို့တွေအားလုံးကကိုယ်မှာကြုံရတဲ့ခက်ခဲတွေကိုဘယ်လိုဖြေရှင်းကြမလဲဆိုတာကိုအတူလက်တွဲအဖြေရှာကြဖို့အတွက်ဒီဟာကိုလုပ်တာဖြစ်ပ
ြန်ခဲ့ကြပါတယ်